မင်္ဂလာပါခင်ဗျာအခုအချိန်ကစပြီး2024ခုနှစ်ဇူလိုင်လ3ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါရယ်ခင်ဗျာကျွန်တော်ကတော့ຫນွေဦးနိုင်ပါအခုပထမဆုံးတစ်ပုတ်အနေနဲ့မတရားအမှတ် 13314 လေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်ရင်းကို PDF ကတိုက်ခိုက်သိမ်းပိုင်မှု NUG ဝန်ကြီးများချီးကျူးဖော်ပြတဲ့သတင်းကိုတင်ပြပေးပါမယ်ဇူလိုင်လ3ရက်ဒီကနေ့မှာနိုင်ငံတကာဝန်ကြီးဒေါ်စင်မအောင်က PDF ဆိုတာလို့ဖော်ပြထားပြီးတော့မတရားအမှတ် 13314 လေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်ရင်းကို PDF ကတိုက်ခိုက်သိမ်းပိုက်မှုတိုက်ခိုက်မှုရုပ်တံကိုဖော်ပြထားပါတယ်။အလားတူ NUG လူ့အခွင့်အရေးဝန်ကြီးကလည်းဂျီနူးပီတီဖြစ်ရတော့လို့အတိအပြီးဖော်ပြထားပါတယ်။ဇူလိုင်လ2ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကမတရားမျိုးနယ်အမှတ်13314လေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်စခန်းကိုတင်ပတ်ရရှိကြောင်းတင်စီရရှိတဲ့လက်နက်ခဲယမ်းများနဲ့တကွသတင်းထုတ်ပြန်ခဲ့တာပါပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး၏ထုတ်ပြန်ချက်မှာမတရားစစ်စင်ရေးနယ်မြေအတွင်စစ်တပ်ဘက်မှဖမ်းဆီးရမိစစ်တုံးပန်းနဲ့လက်နက်ချအញ្ញံခံသူ64ဦးအရှင်ဖမ်းဆီးရမိခဲ့ပြီးတော့စစ်တုံးပန်းဥပဒေနဲ့အညီထိန်းသိမ်းထားကြောင်းတက်မိသားစုဝင်များဖြစ်တဲ့အမျိုးသမီးတက်ကြီးရွယ်ဦးများနဲ့ကလေးတငယ်များစုစုပေါင်း118ဦးခန့်ကိုလည်းကောင်းမွန်စွာထိန်းသိမ်းထားကြောင်းဒါအပြင်စစ်တပ်၏လက်နက်မျိုးစုံ125လက်နဲ့ဆက်ဆက်ခဲယမ်းအများအပြားတင်စီရမိခဲ့တယ်လို့ဆိုထားပါရခင်ဗျာဆက်လက်ပြီးမရယာနယ်လေချောင်းရံကာကွယ်ရေးတပ်ကဖမ်းမိတဲ့တုံ့ပန်းတွေနဲ့မိသားစုဝင်တွေကိုအသက်အန္တရာယ်အာမခံကြောင်းမန္တလေး PDF ကပြောတဲ့သတင်းကိုတင်ပြပေးပါမယ်မန္တလေးတိုင်းမတရားမျိုးနယ်ဒေသမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အင်ဂျင်မြိုင်လေချောင်းရံကာကွယ်ရေးတပ်စခန်းကနေဖမ်းမိထားတဲ့စစ်တုံးပန်းတွေနဲ့မိသားစုဝင်တွေကိုအသက်အန္တရာယ်အာမခံကြောင်းမန္တလေး PDF တာဝန်ရှိသူကတွေးဆောင်ရှင်းပြခဲ့တာပါမတရားမျိုးနယ်လေချောင်းရံကာကွယ်ရေးတပ်ကို PDF တွေစီးနှင်းတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ဖမ်းဆီးရမိထားတဲ့တုံးပန်းတွေနဲ့မိသားစုဝင်တွေကိုမန္တလေး PDF တပ်ဖွဲ့တာဝန်ရှိသူတအူကမနေ့ကဇူလိုင်လ2ရက်နေ့ညပိုင်းမှာတွေးဆောင်ပြီးရှင်းပြခဲ့တာပါခင်ဗျားတို့ကိုလုံးဝတက်တာဖြစ်တာနှိမ့်ဆက်တာကျွန်တော်တို့လုံးမမဟုတ်ဘူးကျွန်တော်တို့နိုင်ငံတကာစီးပင်းစည်းကမ်းတွေတုံ့ပန်းတွေကိုဖမ်းမိရင်လောက်ရတဲ့စစ်ဥပဒေတွေအဲ့ဒီဥပဒေတွေအတိုင်းစီးပင်းစည်းကမ်းတွေအတိုင်းကျွန်တော်တို့ခင်ဗျားတို့ကိုဆက်ဆံမယ်လို့မန္တလေး PDF တာဝန်ရှိသူကပြောကြားခဲ့တာပါမရယာမြို့နယ်အတွင်းမှာရှိတဲ့အမှတ် 13314 လေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်စခန်းစေတော်တပ်စခန်းပန်တလေးတောင်တပ်စခန်းရေစုတောင်တပ်စခန်းနေကျော်တောင်တက်စကန်ရွှေပထိုးတက်စကန်ကြောက်ခလုတ်တက်စကန်နဲ့အယ်ဖာဘီလက်မီစက်ယုံတွေကစူမိုကုန်းဖြစ်တဲ့မြင်းနီတောင်တက်စကန်တို့ကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကအပိသက်သိမ်းပိုက်ထားပြီးဖြစ်တာပါစစ်တပ်စကန်သိမ်းတိုက်ပွဲတွေမှာဖမ်းဆီးရမိတဲ့စစ်တုံးပန်းတွေနဲ့လက်နက်ချအញ្ញံခံသူ64ဦးအရှင်ဖမ်းဆီးရမိခဲ့ပြီးတော့တုံးပန်းဥပဒေနဲ့အညီထိန်းသိမ်းထားတဲ့အပြင်တပ်မိသားစုဝင်တွေဖြစ်တဲ့အမျိုးသမီးတက်ကြီးရွယ်ဦးများနဲ့ကလေးတငယ်များစုစုပေါင်း118ဦးခန့်ကိုကောင်းမွန်စွာထိန်းသိမ်းထားတယ်လို့မန္တလေး PDF ကထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဟာ2029စစ်စင်ရေးဒုတိယလှိုင်းမှာမဟာမိတ်တပ်တွေနဲ့အတူဟန်ချန်းညီတိုက်ပွဲဝင်လျက်ရှိပြီးတော့နောင်ချိုမိုးကုတ်ကြောက်မင်းနဲ့မရယာမြို့နယ်တို့မှရှိတဲ့စစ်မျက်နှာတွေမှာစစ်စင်ရေးဖော်ဆောင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အယရော်နယ်ကစစ်တပ်အထိုင်တပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်တွေကရှော့တိုက်ဒုံးနဲ့ပစ်ခတ်တိုက်ခိုက်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းအယရော်မြို့နယ်ထဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စခတ်တ30အထိုင်တပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်တွေကရှော့တိုက်ဒုံးနဲ့ဇူလိုင်လ2ရက်နေ့ကပစ်ခတ်တိုက်ခိုက်ခဲ့တယ်လို့တော်လိုင်းအင်အားစုတွေကပြောပြပါတယ်။အဲ့ဒီအကြမ်းဖက်စစ်စခန်းကိုအယရော်မြို့နယ်ပါကာဖာတိုက်နယ်အမှတ်4တောင်ဝန်ကန်မင်းသားကြီးကိုကဲမှုနဲ့အတူအယရော်မြို့နယ်ပါကဖရဲဘော်ပါကြီးဦးစီးတဲ့အယရော်မြို့နယ်ပါကဖတိုက်နယ်အမှတ်4 5 7မုံရွာခရိုင်တပ်ရင်း6တို့ကဘူပေါင်းပါဝင်တဲ့အဖွဲ့ကလက်လုံရှော့တိုက်တုံး6လုံးအသုံးပြုပစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။ဒီတိုက်ခိုက်မှုမှာစစ်တပ်စခန်းအတွင်းရှော့တိုက်တုံး3လုံးကျရောက်ခဲ့ရမှာတစ်လုံးကရန်သူအဆောက်အုံပေါ်ကျရောက်ပောက်ကွဲခဲ့တဲ့အတွက်ကြောင့်စစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်တာကြောင့်စုံစမ်းနေတယ်လို့ဆိုထားပါတယ်။စစ်တပ်ဘက်ကနေလက်နက်ကြီးတွေနဲ့6ကြိမ်ထက်မနည်းပြန်လည်ပစ်ခတ်ခဲ့ပြီးမြန်သူကာကွယ်ပူးပေါင်းတပ်ဖွဲ့ဘက်ကထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။ဆလဘီတအောင်တက်နဲ့ပူးပေါင်းတပ်တွေထိမ့်ချုပ်ထားတဲ့မိုးကုံမြို့အနောက်ပိုင်းကို PSLF TNL ဒုစစ်ဦးစီးချုပ်ကွင်းစင်းကြည့်ရှုတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။တအောင်တက်မတော် TNL နဲ့ပူးပေါင်းတပ်ဖွဲ့တွေထိမ့်ချုပ်ထားတဲ့မိုးကုံမြို့အနောက်ပိုင်းကို PSLF TNL ဒုစစ်ဦးစီးချုပ်တဲ့ဘူမူကြီးတားမုံကျော်ဦးဆောင်တဲ့အဖွဲ့
မနီးကဇူလိုင်လ2ရက်နေ့မှာကွင်းစင်ကြည့်ရှုခဲ့တယ်လို့ဒေတာတွင်တရင်ဌာနတစ်ခုဖြစ်တဲ့ရွှေဖီမြေတရင်ဌာနကဖော်ပြထားပါတယ်။မိုးကုံမြို့အနောက်ပိုင်းကိုဇွန်လ30ရက်နေ့မှာတအောင်းတက်နဲ့ပူပေါင်းတက်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက် BSLF TNL ဒုစစ်ဦးစီးချုပ်တဲ့ဘုံမူကြီးတောင်းမွန်ကျော်ဦးဆောင်တဲ့အဖွဲ့အခုလိုလာရောက်ကြည့်ရှုစစ်ဆေးခဲ့တယ်လို့သိရပါတယ်။မျိုးသိန်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကအကြအဆုံးများခဲ့တယ်လို့စစ်တုံးပန်း15ဦးထပ်မင်းနေလက်နက်ခဲယမ်းတွေကိုလည်း TNL နဲ့ပူးပေါင်းတပ်တွေကသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။မိုးကုံမျိုးသိန်းတိုက်ပွဲမှာ TNL နဲ့အတူအခြားတော်လှန်ရေးအင်အားစုတွေဖြစ်တဲ့မန္တလေးပြည်သူ့ကာကွယ်ရေးတပ် MGYPDF နဲ့မိုးကုံဗျူဟာတို့လည်းပါဝင်တိုက်ခိုက်ခဲ့တာပါ။တဆယ်နှစ်ဆက်ကွန်စစ်စင်ရေးဒုတိယလှိုင်းအဖြစ် TNL နဲ့ပူးပေါင်းတပ်တွေကပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာကြောင်မင်းနောင်ချိုမူးမိတ်တီဘောနဲ့မိုးကုံမြို့နယ်တွေတဲကစစ်ကောင်စီစခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တာမှာစစ်စခန်း30ကျော်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးတော့အာရှုမြို့ပေါ်လက်နက်ကြီးကြီးကြားရောက်ပေါက်ကွဲမှုကြောင့်အရသာ9ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။တောင်ပြည်တပ်မဟာ6စစ်ဒေသဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှုမြို့နယ်မှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ဒီကနေ့ဇူလိုင်လ3ရက်မှာအရဲသားပြည်သူ9ဦးသေဆုံးခဲ့တယ်လို့တောင်တက် TNL ကထုတ်ပြန်ထားပါတယ်။ဒီကနေ့ဇူလိုင်လ3ရက်မနက်8နာရီခွဲကန်အချိန်မှာစစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးတွေတဲကကြီးတလုံးဟာလာရှုမြို့ပေါ်အမှတ်1ရပ်ကွက်ထဲကအိမ်တလုံးပေါ်ကြောက်ရောက်ပေါက်ကွဲခဲ့တာကြောင့်အိမ်ထဲမှာရှိနေတဲ့မိသားစုဝင်6ဦးသေဆုံးခဲ့ရတယ်လို့ဆိုပါတယ်။သူအတူလာရှုမြို့နန်းပေါင်ကျေးရွာတဲကနေအိမ်တလုံးပေါ်လက်နက်ကြီးကြီးကြားရောက်ပေါက်ကွဲခဲ့တာကြောင့်အရသာအမျိုးသမီးတအူးသေဆုံးပြီးတော့အမျိုးသားနှစ်ဦးဒဏ်ရာရခဲ့တယ်လို့အသိပေးထားပါတယ်။လာရှုမြို့ပတ်ပတ်လည်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုမြောက်ပိုင်းမှာမိတ်တပ်ဖွဲ့တွေကဒီကနေ့ဇူလိုင်လ3ရက်နေ့မနက်4နာရီခန့်အချိန်ကစတင်တိုက်ခိုက်ခဲ့ရမှာလက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတွေကလည်းပြောပါတယ်။အဲ့ဒီလိုစစ်ကောင်စီနဲ့မြောက်ပိုင်းမှာမိတ်တပ်ဖွဲ့တွေလက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်ကြမှာလာရှုမျိုးအမှတ်1ရပ်ကွက်ဘျူဟာလန်အတွင်းလက်နက်ကြီးကြီးကြားရောက်ပောက်ခွဲခဲ့တာကြောင့်မိသားစုတစ်ခုတည်းကမိသားစုဝင်6ဦးသေဆုံးခဲ့တာဖြစ်ပါတယ်။အခုလိုတိုက်ပွဲတွေဖြစ်လာတဲ့အတွက်ကြောင့်လာရှုမျိုးပေါ်မှာလူအသွားလာကျဲသွားပြီးတော့မျိုးကန်တွေအနေနဲ့စစ်ဘေးရှောင်ဖို့ပြင်ဆင်နေကြပြီလို့ဒေသခံတွေကပြောပါတယ်။စစ်တပ်ကလာရှုမျိုးပတ်ပတ်လည်ကိုလက်နက်ကြီးတွေနဲ့မစ်ဆိုင်တွေနဲ့ဇွန်လ3ရက်နေ့မနက်7နာရီဝန်းကျင်အထိဆက်လက်ပစ်ခတ်နေသေးဖြစ်တာကြောင့်လာရှူတန်ရန်မိုင်းရယ်လမ်းပိုင်းဟာကားအသွားလာလုပ်လို့မရတော့ဘူးလို့သိရပါတယ်။ကြောင်မင်းနောင်ချူမိုးကုတ်မိုးမိတ်တီဘောမြို့တို့မှလည်းတောင်တက်မတော် TNL ဥဆောင်နဲ့ဘူပေါင်းတက်တွေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲဖြစ်နေရမှာစစ်ကောင်စီဘက်ကလေးချောင်းလက်နက်ကြီးပစ်ခတ်မှုတွေကြောင့်အရဲသား25ဦးတီဆုံးပြီးတော့38ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ပြည်သူပိုင်အိမ်အလုံး90နီးပါးထိခိုက်ပျက်စီးခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနမှတ်တမ်းတည်းအရာသိရပါတယ်ခင်ဗျာ။ဆက်လက်ပြီးကြောက်ပရောင်းနယ်ကစစ်ကောင်စီကကြေးရွာအုပ်ချုပ်ရေးမှူးချစ်သိမ်းပစ်ခတ်ခံရပြီးတော့တီဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းကြောက်ပရောင်းမြို့နယ်မဲတီကြီးရွာကစစ်ကောင်စီခံအုပ်ချုပ်ရေးမှူးချစ်သိမ်းကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေကနေအိမ်အတွင်းဝင်ရောက်ပစ်ခတ်ရှင်းလင်းခဲ့တာကြောင့်တည်ဆုံသွားတယ်လို့6 Guerrilla 4 CGF ကဒီကနေ့ဇူလိုင်လ3ရက်နေ့မှာထုတ်ပြန်ထားတာပါ။မကွေးတိုင်းတဲက6မြို့နယ်နဲ့ထိစပ်နေတဲ့မန္တလေးတိုင်းမြင်းချံခရိုင်ကြောက်ပရောင်းမြို့နယ်မဲတီကြီးရွာကအကြမ်းဖက်စစ်ကောင်စီခံအုပ်ချုပ်ရေးမှူးချစ်သိမ်းကိုဇူလိုင်လ2ရက်နေ့မနက်7နာရီခွဲကန်အချိန်မှာပစ်ခတ်ရှင်းလင်းခဲ့တာလို့သိရပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့တွေစစ်ကောင်စီကအုပ်ချုပ်ရေးမှူးချစ်သိမ်းရဲ့အိမ်ကိုရောက်ရှိလာချိန်မှာချစ်သိမ်းအနေနဲ့ထွက်ပြေးဖို့ကြိုးစားခဲ့ပေမယ့်မအောင်ခဲ့ဘူးလို့ဆိုပါတယ်။အခုပြစ်ခတ်ရှင်းလင်းမှုကို6 Guerrilla 4 CGF အလာဝကမြို့ပြပျောက်ကြားတပ်ဖွဲ့နဲ့ကြောက်ပရောင်ဇီးကွက်အဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော့အုပ်ချုပ်ရေးမှူးချစ်သိမ်းထံကနေဖုံးတလုံးသိမ်းစီရရှိခဲ့တယ်လို့အသိပေးထားပါတယ်။ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအနေနဲ့အကြမ်းဖက်စစ်အာဏာရှင်ရဲ့ထောက်တိုင်တွေဖြစ်တဲ့ပြူစောတိနဲ့အုတ်ကြီးတွေကိုဆက်လက်အေးအေးယူရှင်းလင်းသွားမှာဖြစ်ပြီးတော့ပြည်သူလူထုကိုဒုက္ခပေးနေတဲ့ဆီယာနာရှင်တွေအမြင့်ပြတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့6 Guerrilla 4 CGF ကသတိပေးထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းတွေကိုတော့ Radio NUG သတင်းတောင်းမင်းတီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။